စကိုင်းတိုင်းနဲ့မကွေးတိုင်းအဆက်ပလဲမြို့နယ်အနောက်ပိုင်းကနှစ်ထိပ်တောင်ပုံတောင်ရင်းနှီးမော်ရွာကိုစစ်ကောင်စီတပ်ကအော်တိုဘားလ9ရက်နေ့မနက်ပိုင်းမှာမီးတင်ရှို့နေတယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာအင်ဂျီ80ဝန်းကျင်လောက်ရှိတဲ့ရင်းနှီးမော်ရွာမှာအော်တိုဘားလ4ရက်နေ့ကတည်းကတဆွဲထားပြီးအော်တိုဘားလ9ရက်နေ့မနက်7:00နာရီလောက်မှာမီးရှို့တာဖြစ်တယ်လို့ပလဲမြို့နယ်ပြည်သူ့ကာက
ကျွန်တော်အင်းကတော့လက်ဆုံးတော့အခုကလင်းကားရာနေပြီအခုလောင်းနေတယ်ကျွန်တော်အခုလောင်းနေမိဖို့လူမိတော့နေဆိုတော့ကြည်ရင်တော့ပြောနေရှုံးနေအစက်ကရေထဲမှာရွာမှာတိုက်ပွဲမဖြစ်ပေမဲ့စစ်တပ်ကတစ်ဖက်သက်ပြစ်ခတ်မှုတွေပြုလုပ်ပြီးမိရှုံးနေတာကြောင့်နေ၅လုံးလောက်မိဆွဲလောင်နေတယ်လို့ဘူတရင်ကဆိုပါတယ်အော်တိုဘတ်ကလေးရက်နေ့ကလည်းစစ်တပ်ကမီတင်ရှုတ်ခဲ့တာကြောင့်ပလဲမျိုးနဲ့နောက်ပ
ပါပါကအဲ့တစ်ခုမကောင်းနိုင်တော့ပဲနားရရင်တော့ပဲထားခဲ့ရတယ်။ဘာလို့လဲဆိုတော့ရှုပ်တာဒီရှိတဲ့ကအဲ့လိုအတိအကျတော့မသိဘူးပြပါလို့အားကြမတဆဲဆောင်တော့ဒီနေ့ဒီနေ့ဒီသွားလို့မရဘူး။စစ်တပ်ကမိရှုနေတယ်ဆိုတော့နှစ်ထိပ်တောင်နဲ့၄မိုင်ကျော်အကွာမှာရှိတဲ့ငကမတောင်ဤမှာစစ်ကောင်စီရင်နှန်းကို ออโตบาร์ตองเยนี่มะเนชั่นไนท์ဝင်ကြလောက်မှာငကမတောင်ဤဝန်ပြင်ရွာအရှိဘက်နှစ်မိုင်အကွာမှာအင်အား300လောက်ရှိတဲ့စစ်ကောင်စီရင်နှန်းကိုဆွဲမိုင်း16လုံးခွဲပြီးခုခံတိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်က30နီးပါးတိုက်ဆုံးခဲ့တယ်လို့ဆိုပါတယ်။ออโตบาร์လေယာဉ်နေမနက်ပိုင်းမှာလည်းပလဲမြို့နဲ့9မိုင်အကွာကန်တော့ရွာအနောက်ဘက်ကရွှေမင်းသမီးဂွေးလို့ခေါ်တဲ့9တောင်မြန်ခွေးမှာလည်းတန်ကြက်က
ဟဲ့မှာတန်းတို့တန်းသားတွေနဲ့ဆိုတော့ဒီကားတွေတော်တော်လေးစုပ်ပြတ်သွားပြီးတော့အဲ့ဒီမှာပါရခွေးတွေလည်းတော်တော်သုံးသုံးဝါးဝါးကိုဒီပြည့်စည်တယ်လို့ထိုင်ရရလို့ကျန်တယ်အဲဝန်သားမိတာရေပေါ်ရတာစစ်ကောက်စီရဲ့ရှင်ထဲမှာတန်းကြက်ကခုနစီးနဲ့အမြောက်ကားတွေပါလာကြောင်းအင်းအားမမျှတဲ့အတွက်ပြန်ဆုပ်ရမှာပေကြီးဆိုသူဦးဆောင်ပြီးရေပေါ်စတဲ့ဦးကဆွဲမိုင်း 20ဆိုတဲ့ဦးကဆွဲမိုင်း 20ခုနှစ်လုံးနဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့ပိုးနဂါကဆိုပါတယ်။မကွေးနဲ့စကိုင်းတိုင်းနောက်ချမ်းကပလဲကန်ကိုစားတဲ့မြို့နယ်တွေဟာတောတောင်ထုတ်တက်ပြီးလမ်းမဆက်သွေးခက်ခဲတဲ့ဒေသတွေနဲ့ဖြစ်ပါတယ်။ပလဲမြို့နယ်အနောက်ပိုင်းမှာစစ်ကောင်စီရင်နှင်းဂျားဖြတ်တိုက်ခိုက်ခံရတာနဲ့အပြန်လည်ပြတ်ခတ်မှုတွေအတွင်းနှစ်ဖက်ထိခိုက်ကြဆုံးမှုတွေအပေ
ကျွန်တော်တို့ကတော့ငါးရက်နေ့မှာမြန်မာနောင်းကိုပျော်ပါတယ်အော်တိုဘားတော့၃ရက်နေ့ကလည်းစစ်တပ်ရဲ့လက်နက်ကြီးပြစ်ခတ်မှုတွေကြောင့်ဝမ်းပြင်းရမှာနေတလုံးမီးလောင်ပျက်စီးခဲ့ပြီးကျန်ရှိတဲ့နေအိမ်တွေကိုလည်းစစ်တပ်ကမှွေနောက်ရှာဖွေခဲ့တယ်လို့သူကစက်ပြောပါတယ် ဒီမှာမြန်မာနိုင်ငံရဲ့အကြီးအကဲတွေကိုလည်းပြည်သူတွေကလည်းကြည့်ကြည့်ကြတယ်ပြည်သူတွေကလည်းကြည့်ကြတယ်ပြည်သူတွေကအင်တာနက်ရောမြန်မာနိုင်ငံရဲ့အကြီးအကဲတွေကလည်းပြည်သူတွေကလည်းကြည့်ကြတယ်ပြည်သူတွေကအင်တာနက်ရောမြန်မာနိုင်ငံရဲ့အကြီးအကဲတွေကလည်းပြည်သူတွေကလည်းကြည့်ကြတယ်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 ပြည်သူတွေကလည်းကြည့်ကြတယ
ဒေသကနေကိုတက်ဖြတ်တာစတဲ့ကိစ္စတွေကိုပြုလုပ်နေပါတယ်ခင်ဗျာ။